Jemaru di Jesus or Chimon that the mindset got Jemaru at him, machine me, so ye, a chini do Jemaru, Madure Pons and me and I'm upset. I don't a ye jiraga, man can a mindset you, Jemaru at him, a tate have upset. Paya the king, mean the loo, meama. A below mindset, Jemaru at him, a tayamly. Jesus or Chimon and mindset, Jemaru at him, a table loo a day, and no Jemaru pin nine is or a mindset, Jemaru at him, a near people lure, Jansa the Kuloma, Paya the king, a Jemaru to twizzy, and a bones and him yazo, Pobia tarabjede. Ame, Jemaru the Yeshu crap in cutting no more, that's one I know to reap today. Hallelujah. A gallo maze we got a near emma, a show on the mass or a twee corner, go a boar, twee mace we. Bye, Jongaya, Jongaya. ได้หามาลุกနိုင်ဘူးလို့ကိုယ့်ကိုယ်မြင်နေမှာပဲမဖြစ်နိုင်ဘူးဆိုတော့ mindset နဲ့တည်းအနေနဲ့စဉ်းစားနေတယ်ဆိုရင်အချို့အခွင့်အရေးတွေတင်ရရင်တော့မှမဖြစ်နိုင်ဘူးဆိုပြီးတော့ကြော်သွားလိုက်မှာဖြစ်တယ်ပြီးတော့ဘဝကလည်း depression တွေဝင်ပြီးတော့ငါမလုပ်နိုင်ဘူးငါမဖြစ်နိုင်ဘူးဆိုတော့အတွေးခွန်နေပဲဆက်သွားအချိန်တွေတူတာကြုံရတာချင်းအတူတူပဲဒါပေမဲ့အဲ့ဒီအချိန်တွေမှာ possible mindset ဆိုရယ်ဖြစ်နိုင်နေဆိုရယ်အတွေးခွန်နေတွေးတဲ့လူအတော့ငါတက်နိုင်ငါလုံနိုင်ငါမှအခုလောလောဆယ်အစွမ်းစားမရှိသေးပေမဲ့ငါ့ကိုဖျားသခင်ကညံ့ပေးမယ်လို့ငါယုံတယ်ငါလုံရင်းနဲ့သင်သွားနိုင်မယ်လို့ငါယုံတယ်ငါရဲ့အထင်မှာသင်ယူနိုင်တဲ့အစွမ်းရှိရယ်ဘာဖြစ်လို့လဲသူဟာ possible mindset ဆိုရယ်ဖြစ်နိုင်နေဆိုရယ်အတွေးခေါ်သူ့ရဲ့အထဲထဲမှာမွေးမြူထားလို့အဲ့တော့အရေးကြီးပါတယ်မှန်ကန်စွာမြင်ဖို့ကကျမတို့ဘက်ကနေပြီးတော့ရွေးချယ်မှုနဲ့အတူတွားရတာဖြစ်တယ် အမေဒါပေမဲ့အဲ့ဒီ mindset ရှိနေတဲ့အခါအချိန်တွေကိုအပြစ်တင်ရင်အပြစ်တင်ရင်နဲ့ပဲတနေ့တနေ့ဘာမှအပြောင်းလဲတွေမလုပ်ဖဲနဲ့စူးစမ်းထုတ်မှုတွေမရှိဖဲနဲ့ဒီတိုင်းပဲဆက်သွားနေကြလူချို့တွေကအဲ့ victim mindset ရှိနေတဲ့ခါအချိန်တွေကိုအပြစ်တင်ရင်အပြစ်တင်ရင်နဲ့ပဲတနေ့တနေ့ဘာမှအပြောင်းလဲတွေမလုပ်ဖဲနဲ့စူးစမ်းထုတ်မှုတွေမရှိဖဲနဲ့ဒီတိုင်းပဲဆက်သွားနေကြလူချို့တွေကအဲ့တော့ရပဲစုတောင်းရင်အနှစ်ချုပ်ကိုပြောရမယ်ဆိုရင် Lord I want a better life လို့အဓိပ္ပာယ်ရပါတယ်ကိုရောကျွန်တော်ဘုရားဒီတိုင်းပဲဆက်မသွားခြင်းဘူးဒီအချိန်တွေကကျွန်တော်တို့အစဉ်မပြေဘူးဒီတော့ပိုကောင်းတဲ့ဘဝမှာကျွန်တော်အသက်ရှင်ခြင်းတယ်သူစုတောင်းတဲ့အတွက်ဘုရားသခင်ကလည်းသူ့ရဲ့တောင်းတဲ့စုကိုပေးခဲ့တယ် မိတ်ဆွေတိလားဖျားသခင်ကကျမတို့တောင်းသမျှသောစုတွေကိုပေးမယ်လို့ဂတိပေးထားတော်သူဟာလေလုယာကျမတို့ကောင်းတဲ့အရာတွေကိုတောင်းနေခါမှာသူကငင်းပယ်မှာမဟုတ်ဘူးအချို့တွေကစုတောင်းတဲ့ခါမှာဖျားသခင်ထံမှာကောင်းတဲ့အရာတွေတောင်းဖို့ကြောက်နေတယ်ဘာလို့လဲမသိဖျားကမကောင်းတာပဲပေးခြင်းနဲ့ဖျားလိုများသူထင်းနေရလားမသိ ဖျားခင်ကျမတို့ကိုနှိပ်စက်ခြင်းနဲ့ဖျားမဟုတ်ပါကောင်းကြီးပေးခြင်းနဲ့ဖျားဖြစ်တယ်ယေရှုခရစ်တော်လောကမှာလာပြီးတော့အသေးခံတာကျမတို့အသက်နဲ့ပြည့်စုံတဲ့ဘဝကိုပိုင်ဆိုင်နိုင်ဖို့အသက်နဲ့ပြည့်စုံတဲ့ အစင်ဆိုတဲ့အခါမှာအမြဲတမ်းလို့ဆိုလိုခြင်းနဲ့နေတိုင်းနေတိုင်းနေတိုင်းကောင်းကြီးပေးပါလို့သူဆိုလိုခြင်းနဲ့တိုးပြီးတော့ကောင်းကြီးပေးပါဒီနေ့ပဲကောင်းကြီးပေးရမို့နောက်နေ့မှမတူတဲ့ကောင်းကြီးအသက်နဲ့ကျွန်တော်ဘဝကိုကောင်းကြီးပေးပါလို့ရာဘက်ကဆိုလိုခြင်းတာဖြစ်တယ်လူတွေကတော့ကျွန်တော်ကိုမောင်းနာခြင်းလို့ပြောတယ်ဒါပေမဲ့ကိုရောကတော့ကျွန်တော်ကိုကောင်းကြီးပေးခြင်းနဲ့ဖျားလို့ကျွန်တ
Then, meet us in my pair can count you be. Then, the other media.
ဖျားရဲ့အလိုတော်နဲ့ညီကြီးထွားလာကြတယ်။ကောင်းကြီးရှိတဲ့အတ္တသားဆိုတာကအိမ်ထောင်ရေးမှာဖျားခင်ချမ်းကလာတဲ့ညီသက်ချင်းဝမ်းမြောက်ခြင်းနဲ့ပြည့်စုံတဲ့အတ္တတာမျိုးဖြစ်တယ်။ကောင်းကြီးခံစားရတယ်ဆိုတဲ့အတ္တတာကခန္ဓာကိုယ်ကျန်းမာသောအတ္တတာ၊ယောဂဘုရားနဲ့ကင်းဝေးပြီးတော့ယောဂတွေကိုအောင်မြင်သောအတ္တတာမျိုးဖြစ်တယ်။ ကောင်းကြီးခံစားရတဲ့အတ္တသားဆိုတာကမိတ်ဆွေပေါင်းများသောအတ္တတာမျိုး။အဲ့ဒီအတ္တတာကိုဖျားခင်ကျမတို့ကိုပေးချင်တယ်။